咩殺過馬匹馬咧？會話你叻，我話你人咯。阿啲殺咩土馬匹馬咧？叻，我話呀。殺咩車馬？咩土馬呀？喏。ဒါဒုတိယပွဲငယ်ဖြစ်ပါတယ်ပထမပွဲငယ်မှာတော့အထီးတော့15မိနစ်9မိနစ်နိုင်ရရှိထားတယ်ဗျ။ဘောင်းပါတယ်ဗျာနော်အောင်လေးခရုနဲ့စာပဲပြင်ထားတယ်ဗျ။အထီးတော့နိုင်ရရှိသွားပါလေ။ရာကွာ။ဒေး။ခိုင်းနေရမရောက်သေးဘူးဗျာနော်ညနေ၄နာရီမှရောက်မှာပြောရဗျာ။ကိုချစ်။အဲ့ဒီစာပဲလုံး။ကိုချစ်ကောင်းတယ်နော်ဝေးသွားပါလေ။အပေးကြရကျွန်တော်အပေးတဲ့ပလေးသက်တယောက်ချင်းစီရအောင်ကျေးဇူးအများကြီးတင်ပါတယ်ဗျာနော်ထူးလက်ပါအာတိစာပဲတလုံးထပ်ပေါတယ်ဗျာနော်တိုင်အောင်တိုင်ကတင်ရတော့တိုင်အောင်ခေါ်ရတယ်ဗျာနော်ဒါဒီမှာတော့လေးသုံးအောင်အတင်းဖြစ်ပါတယ်လေးကောင်အောင်အတင်းရဲ့အတင်းနည်းပြကျွန်တော်တို့ရဲ့စတီဦးဂျမားခိုင်နေပါတယ်ဗျာနော်တရားမှခွင့်နေလားမလို့အာတရားမင်းပြောတာရရသူပြောတော့မင်းတို့အဲ့လိုတိုးတက်လာတာသူကြောင့်နဲ့သူလုံးပေးနေလို့ရတယ်ဒီကောင်ကရှောက်ပြောတယ်တရားမှထွင်နေတယ်တရားမှမလာဘူးတိုက်ပွဲရမှလိုက်လာအဲ့လိုပုံစံအဲ့လိုမဟုတ်ဘူးမဟုတ်လေတော့ညာဘက်ကဒါလေးလုံးတယ်ဘာလို့လဲပြန်ပြောဟုတ်ဘောဒီတော့ဒီပြောက်ပြန်ပြောတယ်နော်ဒါပြောပါလေဒီပြောက်ပြန်ပြောဒီကမှ VPN ပဲဟမ်လက်တူပါဖိတ်ရတယ်ထိုးလိုက်။အလေးပေါင်းရတဲ့အတွက်ထိုးလိုက်။ထိုးပါဗျ။မင်္ဂလာပါနော်။ထိုးပါ။ပေါင်းရတာအတိအစာပဲ။ထိုးပါနော်။ဒါကစီရတယ်။ဘယ်တော့သဘေကိုချော်ရတဲ့ထိုးလိုက်ပါ။ဒီဘက်ကတော့လေတုံးအောင်တင်းတော့ဝဲမစင်းရရေးရေးကြည့်တယ်လို့ကျွန်တော်တိုက်ကားတင်းကလည်းဘယ်မပြည့်ရေးနော်။ဟေး။ဟိုးလိုက်တော့ဗျာ။ပါဗျာโอเคပါကျွန်တော်အပြိုကြီးပါဗျာနော်တန်ခေါ်လီမို့တော့ကိုဆိုင်ရေနော်ဒါအခုစတီးခေါ်လီကြောင်းလိုက်ပါပြီကောင်းနေโอ้ဖိုးလက်ပါဖိုးဇဇဘာဖိုးလက်ဖြစ်သွားပြီဗျာနော်အထိတော့စာပင်နဲ့တိုင်းအောင်ပါနော်တိုင်းအောင်ထက်ခေါ်လာရပြန်တော့နှစ်ကြိမ်ရှိပါပြန်တော့ဟိုကိုဘက်ကလားခုံနေဘယ်ကတော့တကယ်ကိုရှင်းရပြန်မှလဲဆိုင်လုံးပါလရှိတော့ထုတာနော်တကယ်ဒုံးကြီးနဲ့ထုနေတော့ဒုံးကြီးစားပေးပါပဲနော်အထည်စားပေးရတော့ဟိုဖိုက်ဒါလည်းဝင်ရောက်ကစားမှာတော့ဖိုက်လက်ဖြစ်သွားပြီပဲနော်ဖိုက်လက်ပါဗျာဒီကောင်းတာမဟုတ်ပါဘူးနီးပြကောင်းတာပါနော်ခလေးလေးမနာဘူး
လက်ဖိုက်ပါစားပြစ်ချိန်ပါလားနော်လက်ဖိုက်ပါအဲဗီဒါကိုကျွန်တော်ကမရှင်မှာရေးထားပါတယ်နော်ကမရှင်လေးဝင်ကြည့်လိုက်ပါအားလုံးပဲနော်အထီလို15မှ9မှနဲ့နိုင်တာနော်ပထမပွဲရပါလေပါတောင်းစရာသေးမပါဘူးเนาะတောင်းစရာတော့ဝေးနေဗျာဒီလက်ဖြစ်သွားပြန်เนาะအသားကြီးပုတ်လိုက်တာဝေးသွားတဲ့အတွက်ဆင်းလက်ပါဗျာဟိုးရင်ရှိတယ်ဘောနေပါမက်ဆစ်ပါဆစ်ဖြစ်သွားရဆစ်လက်ပါဆစ်လက်ဆစ်လက်ပါဆုံးအရန်ဆွဲလို့မရအောင်ပဲ7လက်လား7လက်ပါ7လက်ပါလက်ဆွဲပါနော်လက်ဆွဲပါဗျာလက်ဆွဲပါငမရလို့လက်ဆွဲပါဟုတ်ကဲ့ပါကိုပြတာကိုနော်ကျွန်တော်ကမ္ဘာရှင်မှာရေးပြထားပါတယ်ဗျာနော်ပထမပွဲဘရူနိုင်လဲဆိုတာအဆပါနော်ဟုတ်တယ်ဗျာအတက်စားပဲဒီကောင်းတာတောက်ကြရလက်ဆဲပဲမောလက်ဆဲပဲမောလက်ဆဲပဲဒီကောင်းတာဆဲလက်ပါဆဲပဲလက်ပါဗျာနော်ဆဲပဲလက်ဟုတ်ကဲ့ပါဆဲပဲလက်ပါလက်ပါလက်ပါရိုက်ပါဟေးပြီးပါရောအတက်ကြပါလေကလက်7မှာနှခမ်းလေးကတ်ကြည့်ပါမယ်နော်လက်7မှာလေထမ်းရောက်နေကြာကြီးကနော်အခုတန်းခတ်အောင်နော်တန်းခတ်အောင်ဒီကွဲပြီး17ဖြစ်သွားပြီကနော်တသားကြီးစားပဲကလုံးပေါက်သွားပါပြီဒီကွဲပြီးသွားရင်အတွက်နဲ့ဦးစမားနဲ့ဝင်ရမှာပါဦးစမားရောဒီမှာဝင်မဲ့ခုံမရှိသေးပါဘူးဗျာနော်ဒီကလာတော့ဒီစပုံလေးနဲ့ပြေပါတော့7 1မောင်အစေတော့မရောက်သေးဘူးဗျာဟုတ်ဝေးပါတယ်17ပါဗျာနော်အစေတော့မရောက်သေးပါဘူးဗျာနော်177မှာ7မှာဝင်နေနေမှာဖောင်းလာတော့ပြင်းနေတာ7မှာဝင်နေတာဆာရေးရတော့နောက်လူရတော့ဘယ်မှာလဲအော်ဝင်နေကောင်းတယ်ဟောကလာနေ7 2ပါဗျာနော်အရင်စားပဲပါ7 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 ဝိုးအတိစားပဲတလုံးထပ်ပေါက်တယ်ဗျာနော်8 2ဖြစ်သွားပြီဗျာနော်2ပါဗျာ8 2ပါအတိတို့တိုင်အောင်ခေါ်တာလေဗျာနော်ဟုတ်တယ်ဟုတ်ကဲ့ဘုံမဲမီလာပါခေရကျော်လာနေပြီဘုကူကတော့သူညီဌာနဖွင့်နေချင်းနေတော့တိုက်လာတာဒါလည်း6လို့ကျွန်တော်တို့ဘူးတော်စရေလာနေပါပြီဟိုကျရောက်တော့မှာပါကျေးမနော်ကြော်ရည်ဒီလိုလာလူလာချစ်ချောက်ရောက်နေလာနေပါသေးတယ်ဟုတ်ကဲ့ဒီကပါစီနေလာတော့နေတယ်နော်ဒီလိုကြီးရတယ်ဒီဘောတော့တောင်းပြီးမလမင်သွားအောင်တောင်းလုံးတောက်ပါရမယ်ဟုတ်ကဲ့ကဲသူဆိုရင်တော့ပွဲကတော့ပြန်လဲစတင်ပါဗျာကိုကျက်ရင်ရှိရဦးလေကဲသူဆိုရင်တော့အပိုင်စားသူဆိုတော့ပြန်လာတွေ့နေရတယ်အမေကလုံးပါတော့ဆူကြီးကပထမဆုံးသိန်း30ဖြစ်ပါတယ်ဗျာနော်ဟောဒီဟောဒီဒီကဘယ်ပြည့်ရအောင်ဒီတော့ဟေးဒူးအိုက်ပါ
ဥကျမလူစားလဲမှာပါเนาะဒါပေမဲ့ဥကျမခတ်မဲ့ကွင်းဖြစ်စီပါရှိသေးလို့ပါတယ်เนาะဒီစင်မှာဟာဆက်ဥကျမကွင်းမှာကွင်းတော့ဆက်လို့ပြောလိုက်ဝေးပါလေကတော့ဥကျမတော်တော်မလို့ဦးရပါဘူးအမအိတ်ထူပါတွေ့ရပါဗျဥကျမလေ3ပေါင်နဲ့၄ကျင်ကလောက်တာဖြစ်ပါလေတော့အမ28ပါ8ပါတကယ်အုပ်စုအကျက်ဆုံးကတော့ဒီအုပ်စုပါဒီအုပ်စုကတော့အကျက်ဆုံးအုပ်စုကောင်းပါလေဗျာနော်အောင်လေးဟုတ်ပါ8ခုပါအောင်လေးရပါပါ17 8 2ပါဗျာဟုတ်တယ်ဦးကျမအကျော့ရှော့နေမဆက်ဝင်မလို့ဒီမှာရေးတာဟုတ်လားမဟုတ်လားကိုလည်းကြီးကြည့်ကျွန်တော်ပုံမပြောဟုတ်လားအေးပါဟုတ်တယ်ကျွန်တော်ပြောတာမှားလားတကယ်ရေးတာဦးမပလိတဲ့နဲတောင်ဘူးသူအေးပါဦးကျမနဲ့ဝမ်းဝမ်းချဦးကျမမနိုင်ဘူးလေကျွန်တော fight နေဆိုတော့တော့ပြေးပုံမှာသူကောင်းတော့အေးတူပါဗျာနော်အဖြစ်ကောင်းနေတယ်ဟုတ်ပါတယ်လက်မြောက်လည်းမတူသေးဘူးအဲ့ဒါငကိုတဲ့ကောင်းပြီတာနော်ဟုတ်ပါပါဟေးဟိုနိုင်တူဖြစ်သွားပြီဗျာနော်အရင်ဆာဗစ်ကလုံးထပ်ပေါက်တယ်ကအဆူဖြစ်သွားပါပြီမင်္ဂလာပါအားလုံးပဲ812ရောင်းလို့နော်ဟုတ်ကဲ့ဘုရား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 ဒီမြောက်ပြန်တတိပေးဟုတ်ရောပါဘုရားတို့တို့ဟိုးဥမာနီးဥမာနီးတတ်မဟုတ်လားကောင်းရနော်ဗလာသမားပြန်ကောင်းနေအပြောလေပြောလေကိုယ့်ကသားဟုတ်လားဟုတ်ပါလားဟုတ်ပါလားဘယ်လိုင်းနဲ့အောက်လဲပြောပြောဟုတ်တယ်ငါသူ့ကိုအောက်ပါပါဟာကျွန်တော်ကြီးပါအောက်ပါလေဗျာအခုလည်းကြီးရဟိုကြီးကဒီကောင်ကိုယ်ကြီးအဆက်ခွဲရောကိုကျွန်တော်အောက်ပါလေ92ကာကရေကာကရေအောက်ပါလေညာလေဒီကြာဟေးဒီမှာရေဘူးနေတာဝေးပါလေဗျာ2 9ပါလေ2 9ပါစပိတ်ပါစပိတ်ပါဗျာဒီမှာပွင့်ရတယ်ဘယ်လိုလဲအဲတော့ငါပြန်လာပါလေဗျာနော်ကိုကျွန်မရေဘူးနဲ့စေးသေးလားဘူးဆိုရင်တော့ဒီဘက်လည်းအတွက်ဖန်ပါလားဒီနိုင်ကကြီးပါပါတယ်ကကြီးလို့မလိုနိုင်ပါဘူးလေအတွက်ခတ်ပြီးတော့7 6 93ပါဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟေးဘူးဆောင်းမင်းမင်းပါဟာဒီလိုင်းလို့လို့ဟိုးကောင်းပါလေဗျာနော်ခေါင်းတိုက်ပါthree nine ပါဒီမှာသိတာဟဲ့ဗျာမရတော့ဒါပြီးတော့ငွေတန်းတစ်ပွဲခတ်မြာငွေတန်းတစ်ပွဲပြီးရင်တော့เนาะတင်းမန်းကလေးနဲ့ငသေးចောင်းသားလို့ ਨੇ ဖြစ်တယ်ဗျာเนาะကပ်ဘလူးပွဲရှိပါတယ်9ဖြစ်တော့တယ်เนาะ9ပါ5ခါတိုက်တယ်ပြောတော့ဗျာဟုတ်တယ်တင်းမန်းကလေးကညွှန်းတော့တင်းမန်း9 4 9 4 9 4 9 4ဗျာเนาะတိုင်တော့မကွဲတယ်ကြီးမရလိုက်ဘူးတို့ဘယ်ပြည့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 ်တင်းကောက်လိုက်အားကြီးဟိုးဟိုးပါဗျာလည်းမမီနိုင်ဖို့ပါဗျာဘာကွဲကွဲတဲ့နိုင်တာရတော့10 4ဖြစ်သွားပြီဗျာနော်ဒါကြီးတို့ရသွားတယ်ဘယ်3ရောက်တယ်ဆက်ဆက်ကြပါဦးဟိုးညာဖို့ကဲဂူဆိုတာအဲ4တက်မအောင်တို့တိုက်ကားတင်းကဂျိုစောစာပေကောင်းပြီးပြည်နေတာနေရတော့ဘယ်လိုလဲ YouTube ပါလဲနေရတော့ YouTube ပါလဲဘိုးဘိုးလည်းမပါဘူးတို့လည်းပါအောင်နော်နေရတော့ဆိုးလာတယ်တောင်းတယ်5000ကောင်းစားလို့မနေလိုက်ပါ
ကမာကွေတားလေးတဲ့မိုက်တယ်ဘာနာမည်ကြိုင်ပွဲပါနော်ကြိုင်ပွဲဆိုမယ်တကယ်ကိုနော်ကြိုင်ပွဲဆိုရမယ်ဟိုးဆွဲဖို့ဖြစ်သွားပြီပဲနော်အထည်ဒုံကြီးစားပေးနဲ့တွေ့သွားတယ်ပဲနော်တောင်းပါတယ်တောင်းခေါ်လာပါတယ်နောက်နဲ့တောင်းခုနောက်ခေါ်ပါတယ်ပဲနော်ခါနာလေးတော့ပါပြေးခိုင်ဆိုင်ဖို့ဝင် ကျွန်တော်တို့အကြီးတန်းပွဲစဉ်တွေပဲဖြစ်ပါတယ်ကွာနော်မြို့မီကျော်ဦးဆောင်တဲ့ကျွန်တော်တို့နိုင်သားရအဖွဲ့ဖြစ်ပါတယ်ကွာနော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်မြို့မီကျော်ဦးဆောင်တဲ့ကျွန်တော်တို့နိုင်သားရအဖွဲ့ဖြစ်ပါတယ်ကွာနော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်မြို့မီကျော်ဦးဆောင်တဲ့ကျွန်တော်တို့နိုင်သားရအဖွဲ့ဖြစ်ပါတယ်ကွာနော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်မြို့မီကျော်